Volvo ဟာလျှက်စစ်ထရက်ကားနယ်ပယ်မှာဥဆောင်မှုကြိုးစားနေပါတယ်။ကုမ္ပဏီက84တန်းအသက်ဆောင်နိုင်တဲ့လျှက်စစ်ထရက်ကားကိုဆွီဒင်မှာရောင်းချပေးတာပါတယ်။အဲဒီကားဟာတစ်ခါသွင်းထားရင်တစ်ရက်ကို12နာရီမောင်းနှင်နိုင်ပါတယ်။ကုမ္ပဏီက1928ခုနှစ်မှာစတင်တည်ထောင်ခဲ့တဲ့ထရက်ကားတွေကိုထုတ်လုပ်ဖို့ကြိုးစားခဲ့တာဖြစ်ပါတယ်။2019ခုနှစ်မှာပထမဆုံးလျှက်စစ်ထရက်ကားဖြစ်တဲ့ FL Electric ကိုမိတ်ဆက်ခဲ့ပြီးအဲဒီနောက်ပိုင်းမှာပုံမစွမ်းရည်မြင့်မားကအကွာဝေးပုံမမောင်းနှင်နိုင်တဲ့လျှက်စစ်ထရက်ကားမော်ဒယ်တွေကိုထုတ်လုပ်ခဲ့ပါတယ်။ Volvo ဟာလျှက်စစ်ထရက်ကားမော်ဒယ်6မျိုးထုတ်လုပ်ထားပြီးဒီဆယ်စုနှစ်ကုန်မှာလျှက်စစ်ထရက်ကား1000ရောင်းချပေးဖို့ဟိုဆီယမ်ထံကနေပြီးကြတဲ့လကအမှားစားရရှိခဲ့ပါတယ်။ဒီတစ်ပတ်ထဲမှာ Volvo ဟာဆွီဒင်ကိုတန်ဘက်မှာ Messing Ekritan Volvo Ev Truck ကား3စီးရောင်းချခဲ့ပါတယ်။အဲဒီကားဟာ32မီတာရှည်ရှိပြီး84တန်း4ချိန်ကိုသယ်ဆောင်နိုင်ပါတယ်။ Volvo ဟာ2019ခုနှစ်ကစတင်ကနိုင်ငံပေါင်း40မှာလျှက်စစ်ထရက်ကား9000နီးပါးကိုရောင်းချခဲ့ပြီးပါပြီ။ကုမ္ပဏီဟာ2030ခုနှစ်မှာစုစုပေါင်းထရက်ကား90%ဟာလျှက်စစ်ကားတွေဖြစ်ဖို့ရည်မှန်းထားပါတယ်။